မျိုးစုံနှံစက်သလိုအချင်းချင်းညာရှိနေကြတဲ့ကောင်မလေးလေးရောက်တင်ဆက်မယ့်အစီအစဉ်။ဘာညာပြီးကွာ။ဆောင်ရတော့မပြန်ခဏပြင်တယ်မလေး။အော်ဆက်ဆိုနေရစိတ်ကြီးရဲ့အိမ်မှာရှူကားမမီဖြစ်ချင်တယ်။လက်ထက်မဲ့လိုကရှိနေပြီလား။ရှိရပါဘော။ဒီအစီအစဉ်လေးမှာပျော်စရာလေးတွေပါဝင်သလိုလှပေါင်းစုံ၊ခန်းတော်ပေါင်းစုံကသတင်းပေါင်းစုံကိုကြားရမယ်။Gossip time ဟဲ့အဲ့ဒါလူတိုင်းသိတယ်နင်မရှိနဲ့ငါကတခြားဗဟုသုတရရပြောမလားလို့စောင့်သူ့ပဲအခုတော့မှာအလုံးလုံးတော့ဟဲ့တော့ကက်ချယ်နေပြီးလိုက်လို့ရှိရင်လည်းချွေးရတန်လေးနဲ့ရက်တောင်တစ်ဖက်ဖက်တင်ဟဲ့ဘာဖြစ်လဲတွေ့ရဒီပဲနေကူမှာပေါ့လူရတဲ့အပူတောင်ခိုင်းရမှာပဲလीညံစမ်းပရိဟိအစီအစဉ်နေနဲ့ပေါ့ပေါ့ပါပါစောကစားကြမယ်ဂိမ်းအစီအစဉ်ပေါင်းများစွာပါဝင်လာကြောင်းဘာညာပြီးကွာအစီအစဉ်လေးကိုစောင့်ညောအားပေးကြပါအောင်လို့ဖိတ်ခေါ်လိုက်ပါရှင်တောင်းတယ်ပိုးတယ်လားဟုတ်ကဲ့